အားလုံးပဲမင်္ဂလာပါခင်ဗျာဒီတစ်ခေါက်ကျွန်တော်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့ The Curse of Lyurona Lyurona ရဲ့ကျင်စာလို့အမည်ရတဲ့တရေစကားလေးပဲဖြစ်ပါတယ်ခင်ဗျာဇာတ်လမ်းလေးကိုစမပြောခင် Lyurona ဆိုတဲ့တရေမှဖြစ်ပေါ်လာပုံကိုပြောပြချင်ပါတယ်1683ခုနှစ်မက္ကဆီကိုမြို့ရဲ့ရွာတရွာမှာ Lyurona ဆိုတဲ့မိမချောလေးတစ်ယောက်ရှိပါတယ်တနေ့တော့သူနေတဲ့ရွာကိုကောင်းလေးတယောက်ရောက်ရှိလာပြီးချင်းချင်းချစ်ချွန်းဝင်သွားလို့လက်ထပ်လိုက်ကြပါတယ်သူတို့မှာသားလေးနှစ်ယောက်ထွန်းကားပါတယ်တချိန်မှာတော့သူ့ယောက်ျားဟာကောင်းမလေးငယ်တယောက်နဲ့ဖောက်ပြန်တာကိုတီးသွားလို့လာယိုရိုနာဟာသူ့ယောက်ျားရဲ့အဖို့မဖြတ်နိုင်တဲ့ယတနာတွေဖြစ်ကြတဲ့သားလေးနှစ်ယောက်ကိုရင်နစ်ပြီးတတ်ပြစ်လိုက်တော့ပါတယ်သူ့ရဲ့သားတွေကိုတတ်ပြစ်တဲ့နောက်မှာသူအရန်ကိုငိုကြွေးဝမ်းနည်းခဲ့ရပြီးနောက်ဆုံးတော့ကိုကိုကိုအဆုံးစီရင်ခဲ့ပါတယ်သူမရဲ့ကျင်စာကြောင့်ကဘာအနက်မှာရှိတဲ့ကလေးတွေကိုလိုက်ရှာပြီးတပ်ပစ်နေပါတယ်။ဒါယိုရိုနာဆိုတဲ့တရဲမကိုမမြင်ရခင်သူ့ရဲ့ငိုကြွေးတံကိုအရင်ကြားရတက်တယ်လို့ဆိုပါတယ်။ဒါကတော့ဒါယိုရိုနာတရဲမဖြစ်ပေါ်လာရတဲ့အကြောင်းလေးပဲဖြစ်ပါတယ်။ဇလန်းကလေးကိုစပြောရရင်ဖြင့်အနာတိတ်ဂါစီယာဆိုတဲ့မုဆိုမတယောက်ဟာသူ့ရဲ့သားသမီးနှစ်ယောက်နဲ့အတူလော့စ်အန်ဂျလိစ်မြို့မှာနေထိုင်ကြပါတယ်။သူမကတော့ကလေးတငယ်ကောင်းဝဲစောင့်ရှောက်ရဲ့အဖွဲမှာအလုပ်လုပ်နေပြီးသူ့မှာသားနဲ့သမီးနှစ်ယောက်ရှိပါတယ်။သူ့ရဲ့သားနာမည်ကတော့ Chris ဖြစ်ပြီးသမီးကတော့ Sam ဖြစ်ပါတယ်။ယောက်ျားဖြစ်သူကတော့ရဲဝန်ထမ်းဖြစ်ပြီးကြဆုံသွားခဲ့ပါပြီ။သူမအလုပ်လုပ်နေတဲ့ရုံမှာ Patricia Everett ဆိုတဲ့မိမကြီးနဲ့ပတ်သက်တဲ့ကိစ္စတစ်ခုကိုသူကင်တွယ်နေရပါတယ်။အဲ့ဒီမိမကြီးမှာကလေးနှစ်ယောက်ရှိပြီးအကြီးက Thomas နဲ့အငယ်က Carlos တို့ပဲဖြစ်ကြပါတယ်။တရက်မှာတော့ចောင်းကနေပက်ထရီရှားရဲ့ကလေးနှစ်ယောက်ဟာចောင်းကိုမလာဘူးဆိုပြီးဆက်သွယ်လာလို့အန်နာကအချိုးအချောင်းလေးသိရအောင်ရဲတယောက်ကိုခေါ်ပြီးပက်ထရီရှားရဲ့အိမ်ကိုသွားရောက်မြင်နှံခဲ့ပါတယ်။ပက်ထရီရှားရဲ့အိမ်ကိုရောက်တော့ပက်ထရီရှားကတကားလာဖွင့်ပေးပါတယ်။ဒါပေမဲ့သူ့မကိုကြည့်ရတာအရင်ကြောက်ရွံ့နေတဲ့ပုံပေါက်ပြီးသိပ်မူမမှန်တယ်လို့ဖြစ်နေလို့အန်နာထိတ်ကပက်ထရီရှားရဲ့ရှင်အစဉ်ပြည့်ရက်လားနေကောင်းလားရှင်သားရရောဆိုပြီးမေးလိုက်တော့သူတို့လုံခြုံတဲ့နေရာမှာရှိရဲဆိုပြီးပက်ထရီရှားကပြန်ဖြစ်ပြီးတကားကိုချက်ချင်းပိတ်သွားတော့ပါတယ်။အန်နာကတကားကိုဆက်ပြေးထုနေလို့ပက်ထရီရှားကနောက်တစ်ချိန်ပြန်လာဖွင့်ပြီးဘာတွေဖြစ်နေမှန်းမသိပေမဲ့ကျမကိုအထဲဝင်ခွင့်ပေးပြီးကလေးရဲ့အဆင်ပြေအောင်ပြတ်လိုက်ရင်အဆင်ပြေမှာပါဆိုပြီးအန်နာကပြောတော့ပက်ထရီရှားကလည်းသူ့ကိုအခန်းထဲဝင်ခွင့်ပေးလိုက်တော့ပါတယ်။အိမ်ထဲရောက်တော့စီမီးတိုင်တွေအများကြီးထွန်းထားတာကိုအန်နာထိတ်ကတွေ့လို့ပက်ထရီရှားဒီမှာဘာတွေလှုပ်ထားတာလဲရှင့်သားရရောဆိုပြီးအန်နာကမေးလိုက်တော့ပက်ထရီရှားကဟိုကြည့်ဒီကြည့်နဲ့သူ့လက်ဘင်းကဆွဲထားတဲ့တော့ကိုကိုင်ကိုင်နေပါတယ်အန်နာကရှင်ပြန်တော့နေတာလားဆိုပြီးမေးလိုက်တော့ပက်ထရီရှားကသူ့ကိုတိတ်တိတ်နေဖို့ပြောပြီးတခုခုကိုကြောက်နေတဲ့ပုံစံပြကအခန်းထဲကိုဝင်သွားတော့ပါတယ်အန်နာကအိမ်ထဲကိုရှောက်ကြည့်ပြီးတနေရာမှာတော့အခန်းတစ်ခုကိုတော့ခတ်ထားတာကိုသူမထူးဆန်းစွာတွေ့လိုက်ရပါတယ်။အန်နာကအဲ့ဒီအခန်းတော်ကိုသွားပြီးပက်ထရီရှားရဲ့ကလေးတွေအထဲမှာရှိမရှိမေးနေစဉ်ပက်ထရီရှားကသူမကိုတွေ့သွားလို့အဲ့ဒီအခန်းတော်ကိုမကတ်နဲ့တော့အန်နာထွက်သွားဆိုပြီးပက်ထရီရှားကပြောတော့အန်နာကအထဲမှာဘာရှိလို့လဲအထဲမှာဘာလဲပျော်ပြားလို့ပြန်မေးနေစဉ်လယ်ဘင်းကတော့ကိုအန်နာထိတ်ကမြင်လိုက်တဲ့ဆိုတာကိုပက်ထရီရှားကတတိထားမိသွားလို့သူမကိုအတင်းနှပန်းဝင်လုံးပြီးလှုပ်တော့ပါတယ်အဒလိုဝင်လုံးပြီးပက်ထရီရှားကအန်နာကိုတခုခုနဲ့ထုတတ်မလို့လှုပ်နေစဉ်အန်နာနဲ့အတူပါလာတဲ့ရဲကပက်ထရီရှားကိုဝင်တားလိုက်ပြီးဖမ်းခေါ်သွားတော့ပါတယ်အန်နာထိတ်ကတော့ပက်ထရီရှားသူမကိုဝင်လုံးနေစဉ်လက်ဘင်းကတော့ကိုရသွားလို့အခန်းတကားကိုဖွင့်ကြည့်လိုက်တော့ပက်ထရီရှားရဲ့ကလေးနှစ်ယောက်ကိုတွေ့သွားတော့ပါတယ်ကလေးလေးနှစ်ယောက်ကကျေးဇူးပြု၍တကားကိုပြန်ပိတ်ပေးပါသူကျွန်တော်တို့ကိုဒုက္ခပေးလိုက်မယ်ဆိုပြီးပြောတော့အန်နာကမပေးပါဘူးကွယ်အန်တီဂတိပေးပါတယ်ဆိုပြီးကြောင်ရင်မှန်ကိုနားမလဲပဲကလေးနှစ်ယောက်ကိုအန်နာထိတ်ကခေါ်သွားတော့ပါတယ်မနေ့မိုးလင်းတော့အန်နာကကလေးနှစ်ယောက်ကိုလုံခြုံအောင်ဖခင်ကြောင်ဂေဟာမှာသွားထားပါတယ်ဖះเจ้าကြီးဟာရောက်တော့ကလေးလေးရဲ့လက်မှာဒဏ်ရာရရှိနေတာကိုအန်နာကမြင်သွားကဘယ်လိုဖြစ်တာလဲဆိုပြီးမေးလိုက်တော့ကာလို့စ်ကသူ့လောက်တာလို့ပြန်ဖြေပါတယ်အန်နာကသားရဲ့အမေလောက်တာလားဆိုပြီးကလေးကိုထပ်မေးလိုက်တော့သောမတ်စ်ကမဟုတ်ဘူးသူမဟုတ်ဘူးလို့ပြန်ဖြေလိုက်ပါတယ်အန်နာထိတ်ကမင်းတို့ရဲ့အမေကမင်းတို့ကိုအရန်ချစ်ပါတယ်အန်တီတို့ဖြေရှင်းပေးမယ်ဒီညတော့သားတို့ဘေးကင်းပါပြီဆိုပြီးသူတို့နှစ်ယောက်ကိုပြောတော့သားတို့ဘယ်မှမမလုံခြုံတော့ဘူးဆိုပြီးအန်နာထိတ်ကိုပြန်ပြောလိုက်တော့ကလေးတွေဘာကိုဆိုလိုမှန်းအန်နာထိတ်တယောက်နားမလည်နိုင်ဖြစ်နေတော့ပါတယ်ဒီလိုနဲ့ညဘက်ရောက်လာတော့သောမတ်နဲ့ကာလို့စ်တို့နှစ်ယောက်ဖခင်ကြောင်ဂေဟာမှာအိတ်နေကြစဉ်ကာလို့စ်လန့်လို့လာပါတယ်ပြီးတော့သူ့ရဲ့အကိုဘက်ကိုလှည့်ကြည့်နေစဉ်အခန်းထဲကိုလုံခြုံရေးဝင်စစ်တော့သူလည်းအိတ်ချင်ရောင်ဆောင်းလိုက်ပါတယ်
龙江人变成大兵，都个个来进来进马肉，个天宝妈没注意了呗，这个哪个都个要那边，变个吃大肉吧嘞。卡洛斯卡都个哪个来比考你多嘞，都要个托马斯卡罗都考哪个没加呗，少两单，等你哪个多你肉吧嘞。卡洛斯卡都个个来考验，等你要养马肉，没瑞哈没拉比，托马斯嘞都要先把养你哪个免了肉。卡洛斯卡，托马斯将来给手臂表来多吧嘞。托马斯卡把马鞭子表呗，卡洛斯脑干满点骨，人又脱皮的吧嘞。卡洛斯卡嘞，撇撇肩来比，满点骨进来的骑马肉，满点马，哪有那白眼马鸡燃烧了那个年腊羊肉吧嘞？哎的闹，满个一块腊皮，白眼马鸡掉多个，都要些个，一只对加腊肉，啊，包个毛进来着，哪有那白眼马鸡扒个那包腊皮，都那要是弄个咸的特别来着吧嘞？俺的路皮皮皮人闹马肉，也是看个，俺那个都买个可怜鸟那猪来多阿肉吧嘞？看别的鸟要着，俺那个都要可怜鸟个，家里嘛查个皮，都买个熬个先来几把嘞？俺的鸟个跌多的可怜鸟也没，别吹下来要拉皮，晚上我觉着呢，俺那新疆，这么可怜的新疆跌呀啦，这么多个大步就咋开啦？手臂俺那个表你肉吧嘞？安娜嘎现在不都够大部就在开了嘞没来着大约若拿路 Patricia 嘎变表来嘎也嘎那一度吃多少吧嘞嘎嘞嘛讲给嘞安娜也打理 Chris 嘎罗都苗里把路你嘞 Susan 请他叫奥古先比肯特的那样够多长几年着吧嘞都长几年前都要安娜拍嘎呢没嘛就调研我当过家来亚路撇撇清安娜隔壁多几着大约若拿骗你吧嘞拉有那个他拉比都拿过的皮皮笑了个大力拉吧打过没被罗马变不多少吧不打那都你没路都够表你说吧嘞 Chris 嘞叫比俺那个少年前毛这个你拉有那个有的也都是别问拉比都要那个谁来着都来拿钱说呢一定用车比加几个单比低了吧嘞加几个要着都要嘛 Sam 个这个分开比加这个一定问不着吧嘞拉尤那个嘞，都要拿过来拉比，一定超烂的了吧嘞？大伟妹，拉尤那个都要马撇都，三个没米呀吧不？加耶曼那个瑞哈嘞，都把他都搬来拉过面壁 ，Chris 个一定超烂的，来背你了吧嘞？三个罗 ，Chris 个将军那边都把撇你了嘞，身上都没呀，撇你了吧嘞？看那家马罗，俺那边要拉比，俺个边多加了吧嘞？那这尼玛罗安娜哈对宋多的克里尼奥皮的多曼的嘎路耶萨巴纳布里古要拉巴的萨巴纳布里马发达比人的是对比拉尤罗那将没面的发达嘎嘞艾里将我杜马古标标来巴的拉尤罗那也是人类古标标比较马罗发达嘎杜马古阿桑阿皮来瓦嘎丹就里特别嘎迪玛达里嘎毛麦的娘苗子古切着开皮皮明我来嘎过比里面苏比发达嘎安娜古标罗安娜嘎接住吧呗大伟妹这么要加嘎呗把他也干晒那吧这么么把无路点人来把嘞发达嘎雄鸡不吧呗干晒这么路吧无鬼苏比标嘎安娜也来特古来我嘎丹摔着里特别来着吧嘞哎妈真给的安娜也得米里三盘马肉都马个杂布提里得来呢结果跟哪个先拉吧嘞看那家马肉前边干的没马鸡调研我等我加压路都超级来着不都过妈妈追压吧不哎呀呢都变了拉比天我回来请马肉提那个比拉有那得马个年来压肉吧嘞大伟妹提我回来请马肉得马哈要多变的都来张张张呢你都爱过小金的钱提下你带路轮车大比都马来搞你的嘞朋友们没骗你了吧嘞那时候马肉谢谷干的我加大比谢谷干那个大哥提过右臂上来请马肉都也是干的都也马哈发个那波拉比都也来过车来着都来拿钱算呢我来着吧嘞看那家马肉安娜嘎英国电影了吧嘞都要得米里三嘛哈，看不能把那么太那边，结果看别个没几年个，都嘛年来也了吧嘞。都得米里也来嘛，等下也来让我面了，得米也来个把皮打来，手臂没来着，三个得米人家了了手臂变皮来吧嘞。俺那个得米这看看你那瑞西嘛没地吧嘞，别表你家子个我没米了，都没吸引，第一有克里个拍他手臂了嘞，俺那个手来个，有克里个都要得米个拍他看来着吧嘞。
Sam ga Shegu ga bae go jin ni ro Anna ga Tami ba go jin ni da le so bi me ni zin Chris ga da ga la khaw bi Cooper yauk ni de lo so ga Anna le Cooper ne saka pyo bo khat twa ro ba de Anna ga Cooper ne saka re pyo bi Cooper ga Patricia ne patat de sa hyet sa dan re go pe lai ga nya cha yin phat chi bo Anna go pyo lai do ba de nya yauk do Anna le Patricia ne patat de a chang ya re go lai phat chi ni ba de အဲ့လိုဖတ်နေစင်ပါပဲအိမ်ထဲမှာအတန်တစ်ခုခုကြားလို့အပြင်ကိုထွက်လာလိုက်ပါတယ်အိမ်ထဲကိုရှောက်ကြည့်နေပြီးမိဖို့ကြောင့်တွေကနေအတန်ကြားနေရလို့ကြည့်လိုက်တော့သူ့ရဲ့သား Chris ကအိတ်ချင်မှုတို့နဲ့တကားကိုဖွင့်လိုက်ပိတ်လိုက်လုပ်နေတာကိုသူတွေ့မြင်လိုက်ရပါတယ်သူမှလည်းသူ့ရဲ့သားလေးစီကိုတွားပြီးသားလေးအဆင်ပြေလားဆိုပြီးမင်းနေစင်သူ့ရဲ့သားလေးဟာရုတ်တရက်သတိပြန်ရလာပြီးအခန်းတကားဟာကြေလွန်စွာပိတ်ကာခဏကြာတော့ရုတ်တရက်ပြန်ပွင့်လာပြန်ဖြစ်ပြီးသူမှအတင်းပြေးကပိတ်လိုက်ရတော့ပါတယ်အဲ့ဒီနောက်သူ့ရဲ့သားလေးကိုခေါ်ပြီးအခန်းထဲကိုပြန်တိတ်လိုက်တော့ပါတယ်တချိန်ထဲမှာပဲအန်နာကသူ့ရဲ့တမီလေးအိတ်နေတာကိုလည်းကြည့်နေစဉ်သူ့ရဲ့အနောက်ကမီးအိမ်လေးဟာချက်ချင်းမိတ်သွားပြီးအခန်းထဲကစားရက်တွေလည်းပြန့်ကျဲကုန်တော့ပါတယ်သူမဟာကြောက်ကြောက်နဲ့အခန်းထဲကိုဝင်ပြီးကြည့်နေစဉ်သူ့တမီလေးရဲ့အခန်းတကားဟာအလိုလိုဖွင့်လိုက်ပိတ်လိုက်ဖြစ်နေပြီးအခန်းတကားမန်ထဲကနေလာယိုရနာတရဲမကြီးကိုမြင်လိုက်ရတော့ပါတယ်သူမလည်းအတင်းအွန်လိုက်ပြီးတရဲမကိုရိုက်ဖို့ဗက်တန်သွားရုပ်ပြီးပြန်လာတော့သူ့ရဲ့အရှင်မမိမ့်မိန်ကြီးရနေတာကိုမြင်တော့အန်နာကရှင်ကျမအိမ်ထဲကိုဘာလာလောက်တာလဲဆိုပြီးမေးလိုက်တော့ပါတယ်တရဲမကဘာမှပြန်မပြောပဲသူ့စီကိုလမ်းလျှောက်လာနေတော့အန်နာကရှင်ကျမအိမ်ထဲကိုဘာလာလောက်တာလဲချက်ချင်းထွက်သွားဆိုပြီးဗက်တန်နဲ့ရိုက်လိုက်တော့တရဲမဟာချက်ချင်းပျောက်ကွယ်သွားပြီးအခန်းထဲကနေသူမရဲ့ကလေးနှစ်ယောက်လည်းထွက်လာတော့ကစိတ်မချတော့လို့သူမရဲ့အခန်းထဲမှာပဲအိတ်ခိုင်းလိုက်တော့ပါတယ်နောက်တနေ့ရောက်တော့အန်နာကရဲစခန်းမှာအဖမ်းခံထားရတဲ့ပက်ထရီရှာစီကိုတွားပြီးစကားတွားပြောပါရယ်အန်နာကကျွန်မရှင်အတွက်အရန်ကိုစိတ်မကောင်းပါဘူးရှင်အရန်ခံစားမှနားလဲပါရယ်ဆိုပြီးပြောတော့ပက်ထရီရှာကကျွန်မဘာမှမခံစားရဘူးကျွန်မအဆိုးဆုံးကိုခံစားရပြီးသွားပြီသူတို့ကျွန်မကိုဘာလို့လို့ဂရုမစိုက်တော့ဘူးအဖမ်းခံရတဲ့နာကရှင်ပဲရှင်ကြောင့်ကျွန်မသားတွေတေခဲ့ရတာရှင်ကလူသက်သမားပဲဆိုပြီးပြောတော့ရှင်ကသူတို့ကိုဖမ်းချုပ်ထားတာလေအန်နာကပြန်ပြောလိုက်ပါရယ်ပက်ထရီရှာကငါသူတို့ကိုဖမ်းထားတာမဟုတ်ဘူးတရဲကသူတို့ကိုမတွေ့အောင်ဖတ်ထားတာအခုတော့သူတို့တေခဲ့ကြရပြီဆိုပြီးဝမ်းနည်းစွာပြောနေစဉ်ပက်ထရီရှာရဲ့လက်ကဒဏ်ရာကိုအန်နာကမြင်သွားလို့ရှင်းလက်ကဘာဖြစ်တာလဲရှင်ဘာရီဖြစ်ခဲ့တာလဲပက်ထရီရှာလို့အန်နာကပက်ထရီရှာကိုမေးလိုက်ပါတယ်ပက်ထရီရှာကလာယိုရနာလောက်တာပေါ့မင်းရဲ့ကလေးရောသူ့ရဲ့ငိုတန်းကြားနေရပြီလားနာကျင်မှုတွေခံစားနေရပြီလားမကြခင်သူတို့ခံစားတော့မယ်သူတို့ကိုလာရှာတော့မယ်ဘာကြောင့်လဲသိလားကျမသားတွေကိုပြန်ရဖို့ရှင့်ကလေးတွေကိုလာယိုရနာခေါ်သွားဖို့ဆုတောင်းလိုက်လို့ပဲဆိုပြီးအန်နာထိတ်ကိုပက်ထရီရှာကဒေါသတကြီးနဲ့ပြောပြလိုက်တော့ပါတယ်ခရစ်ရဲ့ဘက်မှာတော့အိမ်မှာကျောင်းစာတွေလုပ်နေစဉ်အတန်တခုကြားလိုက်လို့သူတွားကြည့်နေပါတယ်ထက်ခိုးဘော့ကိုတက်တဲ့တကားကပွင့်နေလို့ဒုတ်ချောင်းနဲ့သူမမိတမီလေးပြန်ပိတ်လိုက်ပါတယ်ခဏကြာတော့ဆံမြက်အခန်းကနေအတန်တခုကြားပြန်လို့သူတွားကြည့်လိုက်ပြီးတကားပွင့်နေတာကိုမြင်လို့သူပြန်ပိတ်မလို့လှုပ်စင်ဘုံကနေတကားကပွင့်သွားပြီးသူလွတ်ထွက်သွားတော့ပါတယ်သူလည်းကြောက်ကြောက်နဲ့ကြည့်နေစဉ်လာယိုနာတရဲမှပေါ်လာပြီးသူ့ကိုလိုက်ဆွဲတော့သူလည်းထွက်ပြေးတော့ပါတယ်လေကားအနာရောက်ချိန်မှာတော့တရဲမဟာနောက်တစ်ခါထပ်ပေါ်လာပြီးသူ့ကိုတွန်းချလိုက်တော့လေကားပေါ်ကပြုတ်ကျပြီးလက်ကျိုးသွားတော့ပါတယ်အန်နာကတန်းရောက်လာပြီးခရစ်လေအားပေါ်ကပြုတ်ကျတာကိုမြင်တော့အယမ်းစိတ်ပူသွားပြီးသူ့ရဲ့သားစီကိုအတင်းပြေးသွားကဆေးကန်းကိုလိုက်ပြတော့ပါတယ်ဆေးကန်းမှာဆရာဝန်ကခရစ်ကိုစမ်းသပ်ရင်းသူ့လက်ကဒဏ်ရာကိုမြင်တော့အန်နာကသူ့ရဲ့ကလေးလေးကိုနှိပ်စက်နေတာလားဆိုပြီးတန်တရားဝင်သွားတော့ပါတယ်အိမ်ပြန်ရောက်လာပြီးညဘက်ရောက်တော့ကူပါနဲ့ဒိုနာတို့အိမ်ကိုရောက်လာကြပါတယ်ဒိုနာကအန်နာရဲ့ကလေးနှစ်ယောက်ကိုသားနဲ့သမီးတို့ရဲ့လက်ကဒဏ်ရာတွေကဘယ်ကရလာတာလဲဆိုပြီးမေးတော့နှစ်ယောက်စလုံးဘယ်သူမှမမှန်ကန်ကန်မဖြေကြပါဘူးအန်နာကသူတို့မေးမြန်းနေတာကိုနားထောင်နေလို့ဒိုနာကအန်နာရှင်ဒီမာနေလို့မရဘူးလေကလေးတွေကရှင်ကိုကာကွယ်ပြောဆိုနေမှာဆိုပြီးပြောတော့ကူပါကလည်းအဲ့ဒါကိုထောက်ခံတဲ့အတွက်အန်နာတယောက်ရှောင်ပေးလိုက်ရပါတယ်ဒိုနာကမေးမြန်းပြီးအပြန်ထွက်လာတော့ကလေးတွေကသူ့ကိုဘာဖြေလိုက်တယ်လဲတော့မသိပါဘူးအန်နာကတော့နင်ယုံမလားတော့မသိပါဘူး။ငါကတော့နင့်ကိုဒီလိုမဖြစ်စေချင်ဘူး။ဆိုပြီးရှင်းရှင်းလင်းလင်းမပြောဘဲပြန်သွားတော့ပါတယ်။ကူပါကတော့ဂျက်စကန်ကနေပက်ထရီရှာကိုဘာသက်သေမှမတွေ့လို့ပြန်လွတ်လိုက်ပြီးဖြစ်ကြောင်းအိမ်မှာဘာတွေပဲဖြစ်နေနေအဆင်ပြေအောင်ပြန်လုပ်ဖို့အန်နာကိုအကြိုအကြောင်းပြောပြကာပြန်သွားတော့ပါတယ်။သူတို့အားလုံးပြန်သွားတာနဲ့လာယိုရနာလည်းတောင်းကျမ်းတော့ပါတယ်။
Anna ga tuya ta le Chris ne saka re pyo ne sin Sam ga apo ga ye chu kan ne ma ye chu kaung shoe ni ba de khna a cha ma ro Sam mye a nok ga ni taye ma ya let paw la pi Sam go kaung shoe pi ro ba de Sam ga le tuya a me thin lo sait the ma che nat ni ro ba de Chris ga ro tu chong twet ni ya da re go tu a me go pyo pya ni ba de tu ga wo song a pyu ne maima ji tyaok go twet ni ya chang a de maima ji ga tu ro go lo chin ni de so de a chang tu a me go pyo pya ni ba de Sam ga ro ye chou kan ne ma taye ma ga tu go kaung shoe pi ni da go che nat ni yin tu go ye pi ngou lai ba de tu ye rue mon la pi a tet shu lo ma ya ro da chang lan twa pi a tin pyan tha la sin khna le cha yo taye ma ga tu go ye ne tat do ba de Anna le tu tami ta khu khu phit ni da go khan sa mai lo a paw that go chet chin pi tet twa do ba de da ga go a tin twon phwet pi tu tami le go a tin pwet chi lai do ba de Sam ga ro yan chao ni bi ye chou kan ne ga ni chao sia kaung ne let ji pyaok kwe twa ra go myin ne ya sin Chris ga tu ye a me naw go let myo thu pya lai bi Anna ga a ra go let ji lai chin ma ro Lyona pe ye ma ji go myin lai ya ga tu ye let go swae lai do ba de Lyona swae lai lo Anna tyaok le dan ya ya twa do ba de Anna ga le tu ta ne tamii rue go pye bo pyo lai bi tu le a tin kaung yon tha ga da ga go chou sa pai yin thwet pye do ba de မနေ့ရောက်တော့သူတို့သားမိတွေအကုန်လုံးဖခင်เจ้าက Father Pirates ကိုတွားကအခုအညီတောင်းတော့ပါတယ် Father Pirates ရောက်တော့အကျိုးအကြောင်းတွေကိုပြောပြလိုက်ပြီး Father Pirates ကဒီလိုကိစ္စမျိုးကိုဖခင်เจ้าကအတူခုညီနိုင်ပါတယ်ဒါပေမဲ့အခုအညီရဖို့အတွက်ပြဿနာကစစ်မှန်ကြောင်းပြနိုင်ရမှာဖြစ်မယ်ဒါကလည်းရဲတပ်တစ်ပတ်လောက်ကြာအောင်မယ်ဆိုပြီးပြောတော့ Anna ကစိတ်ပြေသွားတော့ပါတယ်ဒါပေမဲ့အချားမြန်တဲ့နီလန်တစ်ခုကိုရွေးချယ်နေဆိုရင်တော့အကူရမ်ဒေရိုလို့ခေါ်တဲ့နီလန်နဲ့ဒီလိုကိစ္စမျိုးကိုနိုင်နင်းနဲ့နတ်ဆေးဆရာတယောက်ရှိတယ်လို့ Father Pirates ကဆိုပါတယ်။သူ့ရဲ့နာမည်ကတော့ Rafael ပဲဖြစ်ပါတယ်။တကယ်လို့သူ့ရဲ့နီလန်ကိုရွေးချယ်ခဲ့မယ်ဆိုရင်တော့သူ့ရဲ့နီလန်ကဖခင်ကြောင့်နီလန်တွေနဲ့ကွဲပြားသွားတဲ့အတွက်သူ့အနေနဲ့ဆက်လက်ကူညီဖို့မဖြစ်နိုင်တော့ကြောင်း Father Pirates က Anna Tate ကိုရှင်းပြပြောဆိုနေပါတယ်။အနာကလည်းသူကြုံနေရတဲ့ပြဿနာတွေကိုအမြန်ဆုံးပြီးဆုံးချင်တာကြောင့်ညံတဲ့နီလန်းကိုပဲရွေးချယ်လိုက်ပြီး Rafael ကိုသွားရှာတော့ပါတယ်Rafael စီရောက်တဲ့အခါမှာတော့မင်းငါးဆိုင်တွေကိုဘာလာလုတ်တယ်တော့မသိဘူးဒါပေမဲ့ငါအလုပ်များနေတယ်ဆိုပြီး Rafael ကသူ့တို့အားလုံးကိုပြောတော့အနာကလည်းကျမတို့လာတာနေရာမသွားပြီထင်တယ်တောင်းပန်ပါတယ်ဆိုပြီးပြောကထွက်သွားမလို့လှုပ်စင် Chris ရဲ့လက်ကဒဏ်ရာကို Rafael မြင်သွားပြီးစိုက်ကြည့်နေတာကိုအနာကသတိထားမိတာကြောင့်ရှင်ဒါကိုအရင်ကမြင်ဘူးလားဆိုပြီးမေးတော့ Rafael ကမြင်ဘူးပါတယ်ဒါပေမဲ့ဖခင်ကြောင့်ကမင်းတို့ကိုကူညီမှာပါဆိုပြီးပြန်ပြောလိုက်ပါတယ်အနာကအဲ့လိုမလုပ်ပါနဲ့ဖခင်ကြောင့်ကကျမတို့ကိုရှင့်စီလွတ်လိုက်တာပါဆိုပြီးထပ်ပြောတော့ဒါကဖခင်ကြောင့်ကိစ္စပါ Rafael ကပြောလိုက်ပြီးသူတို့ကိုကြောခိုင်းပြီးထွက်သွားမလို့လှုပ်စင်း Sam ကသူ့လက်ကိုဆွဲပြီးသမီးတို့ကိုကူညီပါ Rafael ကိုပြောလိုက်တော့ Rafael ခမညာတနာစိတ်ဝင်သွားပြီးသူတို့ကိုကူညီဖို့ဆုံးဖြတ်လိုက်တော့ပါတယ်Rafael ကမင်းရဲ့လက်ကဒဏ်ရာကလာယိုရိုနာရဲ့အမှတ်အသားပဲငါကတော့သူ့ကိုတခါမှမမြင်ဘူးသူလှုပ်ခဲ့တဲ့လှုပ်ရွတ်တွေကိုပဲမြင်ဘူးတာမင်းတို့ရင်ဆိုင်နေရတာကတိတ်ကိုကြမ်းကြုတ်တဲ့မိစ္ဆာပဲသူကမိစ္ဆာဝိညာဉ်ပဲဆိုးရုပ်လွန်းလို့ဖျားသခင်ကတော့စွန့်လွတ်ထားတာအန်နာကိုလာယိုရိုနာရဲ့အကြောင်းတွေပြောပြလိုက်ပါတယ်အန်နာကသူ့ရဲ့သားသမီးတွေဘေးကင်းအောင်ဟိုတယ်ကိုခေါ်သွားမယ်ပြောတော့ Rafael ကအဲ့ဒါလိုလုပ်လို့မရဘူးလေ။ Lyona ကမင်းတို့မိသားစုနဲ့ချိတ်ဆက်ထားတာ။မင်းရဲ့အိမ်နဲ့မဟုတ်ဘူး။မင်းတို့ရွေ့သွားလဲသူကမင်းတို့နောက်ကိုလိုက်လာမှာပဲ။ဆိုပြီးအန်နာထိတ်တော့ကိုပြန်ရှင်းပြလိုက်ပါတယ်။အန်နာက "तू ဘာဆက်လို့ရမလဲ"မေးတော့ငါ့ကိုမင်းရဲ့အိမ်ကိုခေါ်သွားပါ။အခုချက်ချင်းအလုပ်စရမယ်။ Rafael ကပြောပြီး Lyona ကိုနှိမ်နှင်းဖို့သူ့ရဲ့အိမ်ကိုလိုက်သွားတော့ပါတယ်။အိမ်ကိုရောက်တော့ Rafael ကတအိမ်လုံးကိုချက်ဥနဲ့လိုက်ပြီးပုတ်ခိုင်းနေပါတယ်။ချက်ဥလိုက်ပုတ်ခိုင်းနေတာဟာတောင်းတတောင်းလှုပ်လို့ထင်နေတဲ့အန်နာရိုမိသားစုကို Rafael ကမင်းတို့ကဒီလိုမျိုးလှုပ်တာကိုတောင်းတတောင်းလို့ထင်နေမဟုတ်လား။ Rafael ကပြောပြီးသူတို့ကိုလက်တွေတစ်ခုလှုပ်ပြလိုက်ပါတယ်။Rafael ကပိတ်ဆအဖြူလေးခင်းပြီးအဲ့ဒီပိတ်ဆအဖြူပေါ်မှာကျက်ဥတွေကိုတင်လိုက်ခါဒီကျက်ဥကနေမိစ္ဆာတက်ကိုထောက်လန်းတာဖြစ်တယ်ကျက်ဥတွေကသွေးအယောင်ကပိုလွှမ်းလေလေအဲ့ဒီမိစ္ဆာရဲ့အင်အားကြီးမားလေလေပဲ Rafael ကပြောပြပြီးဂါရာတပုတ်ယူဆူလိုက်တော့ပါတယ်သူယူဆူပြီးတာနဲ့ကျက်ဥတလုံးကိုခွက်ထဲဖောက်ထက်လိုက်တာအဲ့ဒီကျက်ဥထဲမှာမဲယောင်သွေးတွေဖြစ်နေတာကိုတွေ့လိုက်ရလို့ Anna Tate ကဒါကမျက်လက်ပြကွယ်ပဲကျမတီဗီမှာကြည့်ဘူးတယ်ဆိုပြီးပြောရုံရှိသေးကြံတဲ့ကျက်ဥတွေကထောင်မှတ်လာပြီးအကုန်လုံးပောက်ပွဲကုန်တော့အန်နာရဲ့မျက်နှာကိုအမဲယောင်သွေးတွေဆင်ကုန်တော့ပါတယ်
အဲ့ဒါကိုမြင်လိုက်တဲ့သူ့ရဲ့သမီးလေးဆမ်ကတော့အမေဒါကိုရော TV မှာကြည့်ဘူးလားဆိုပြီးသူ့ရဲ့အမေကိုမေးတော့အန်နာထိတ်တယောက်တိတ်ဆိတ်သွားတော့ပါတယ်အစီအရင်ပြုတ်လုံနေတဲ့အထက်မှာမိသစ်ပင်နဲ့လှုပ်ထားတဲ့လက်ဝါးကတိုင်တစ်ခုပါဝင်ပါတယ်အဲ့ဒီမိသစ်ပင်ဟာလာယိုရနာကသူ့ရဲ့ကလေးတွေကိုရင်းနှစ်တက်ခဲတုန်းကမြင်ခဲ့တယ်လို့ဆိုပါတယ်အဲ့ဒါကြောင့်မိသစ်ပင်လက်ဝါးကတိုင်နဲ့မိသစ်ပင်ရဲ့အစ်စ်တွေဟာလာယိုရနာကိုတားဆီးနိုင်တဲ့တခုတည်းသောအရာဖြစ်တယ်လို့ဂရာဖဲကပြောပြပါတယ်ဒီအားနဲ့သူတို့တွေအကုန်လုံးလာယိုနာကိုရင်ဆိုင်ဖို့အကာအကွယ်တွေအစီအရင်တွေလုပ်ပြီးညဖက်မှာတရဲမှလာတာကိုစောင့်နေကြတော့ပါတယ်။မိုးတွေလည်းအရန်ရွာနေပြီးမိုးကြိုးတွေလည်းအရန်ကိုပြစ်နေတော့ပါတယ်။ညဘက်ရောက်တော့ရာဖယ်ကကလေးတွေအားရှိဖို့အတွက်ညစာတွေချက်ပြုတ်နေရင်အန်နာနဲ့စကားပြောဖြစ်ကြပါတယ်။အန်နာကဒီကိစ္စအတွက်ရှင်သိပ်ပြီးစိတ်မချတယ်လို့ပဲနော်ဆိုပြီးပြောတော့ငါစိတ်ချပါတယ်။ဖះရှိပါတယ်။ရာဖယ်ကပြန်ပြောလိုက်ပါတယ်။အနာထိတ်ကဖာသာပြောပြတာကတော့ရှင်ကဖះเจ้าကိုစွန့်ခါခဲ့တာလို့ပြောတယ်အဲ့ဒါဟုတ်လားရာဖယ်ကိုမေးလိုက်တော့ရာဖယ်ကလည်းဖះเจ้าကိုပဲစွန့်ခါခဲ့တာပါဖះသခင်ကတော့ဘယ်တော့မှမစွန့်ခါပါဘူးအနာထိတ်ကိုရာဖယ်ကပြန်ဖြေလိုက်ပါတယ်သူတို့စကားပြောနေစဉ်အခန်းထဲမှာရှိတဲ့မီးဟာရုတ်တရက်မှိတ်သွားပြီးဒါဟာလာယိုရနာလာနေပြီဆိုတာသူတို့သိလိုက်ရပါတယ်အစီအရင်တွေလှုပ်ထားတဲ့စီမီးခွက်တွေကြားထဲမှာအနာထိတ်တို့ရဲ့တာအမိကိုနေစေပြီးရာဖယ်ကအပြင်ကနေစောင့်ကြည့်နေပါတယ်ခဏကြာတော့အိမ်အပေါ်ထက်ကနေဒုံဒုံတိုင်းတိုင်းအတန်တွေကြားလာရပြီးဆိုးဝါးလာတဲ့အော်တန်နဲ့အတူအစီအရင်လှုပ်ထားတဲ့စီမီးခွက်တွေဟာလည်းအကုန်လုံးပိတ်သွားတော့ပါတယ်အမောင်တဲကနေလာယိုနာကိုမြင်နေရပြီးရုတ်တရက်ဆိုသလိုသူ့ရဲ့အရှိကမိအိမ်လေးဘောကိုနဲ့ရောင်မျက်ရည်စက်တွေကျလာကပေါ်ကိုကြည့်လိုက်တော့လာယိုရနာဖြစ်နေပြီးအနာထိတ်ကိုခုတ်ကနေဆွဲကလှုပ်ပစ်လိုက်တော့ပါတယ်အနာထိတ်လည်းတတိမြင့်မျောသွားတော့ပါတယ်ဂရာဖယ်ကတော့သူ့ရဲ့ပါဇက်ကနေဂါထာတွေရွတ်နေပြီးခရစ်နဲ့ဆန်တို့နှစ်ယောက်ကတော့အရန်ကြောက်နေလို့ဇပွဲပုံအောက်ထဲကိုဝင်ပုန်းနေကြတော့ပါတယ်ဇပွဲပုံအောက်ကိုဝင်ပုန်းနေကြစဉ်ဇပွဲကင်းနေဟာအပေါ်ကိုတက်သွားတာသူ့အမောင်နှမနှစ်ယောက်သတိထားမိပြီးအရန်ကြောက်နေတော့လဲတတ်တိမွေးပြီးဇပွဲကုံအောက်ကနေထွက်လိုက်တော့လာယိုရနာကဇပွဲကုံအပေါ်ကနေသူ့ရဲ့အပေါ်ကိုခုန်ချလိုက်ကခရစ်ကိုဒရွတ်တိုက်ဆွဲခေါ်သွားတော့ပါတယ်ခရစ်ကိုဒရွတ်တိုက်ဆွဲခေါ်နေစဉ်တကားနာရောက်တော့ရာဖယ်ကခရစ်ရဲ့လက်ကိုအချိန်မီဖမ်းဆွတ်လိုက်ပြီးအစီအရင်ပြုတ်လောက်ထားတဲ့ပလင်းတက်ကရေနဲ့လာယိုရနာရဲ့မျက်နှာကိုပက်လိုက်တော့လာယိုရနာအယမ်းနာကျင်သွားပြီးဒေါသထွက်သွားတော့ပါတယ်လာယိုရနာကဒေါသထွက်ကအခန်းထဲကိုပြန်ဝင်မလို့လှုပ်ချင်ရာဖယ်ကအစီရင်ပြုတ်လုထားတဲ့တစ်စီတွေနဲ့တားဆီးထားလိုက်တော့အိမ်ထဲကနေလာယိုရနာကိုခဏတာမောင်းထုတ်နိုင်ခဲ့ပါတယ်။ဒါပေမဲ့တိတ်မကြခင်မှာပဲလာယိုရနာကအိမ်ထဲကိုပြန်ဝင်ဖို့ကြိုးစားတော့ပါတယ်။အိမ်ရဲ့တကားတွေကိုတရဲမကအတင်းဖွင့်ဖို့ကြိုးစားနေပြီးအန်နာ၊ခရစ်နဲ့ရာဖယ်တို့ကအတင်းလိုက်ပိတ်နေကြစဉ်ဆမ်ကတော့အပြင်မှာကြံခဲ့တဲ့သူ့အယုတ်ကလေးကိုသွားယူဖို့ကြိုးစားနေပါတယ်။အယုတ်ကိုမဲဖို့လောက်ပဲတည်တဲ့ဆမ်ကတော့သူ့ရဲ့အယုတ်ကိုလှမ်းယူပြီးဆွဲလိုက်စမ်းပါပဲအတားစီလှုပ်ထားတဲ့တစ်စစ်ကိုထိပြီးပြက်သွားလို့ချက်ချင်းပဲလာယိုနာကဆွဲကိုသွားပြီးရေကူးကန်ထဲမှာရေနစ်တက်ဖို့ကြိုးစားလိုက်တော့ပါတယ်အနာထိတ်ကချက်ချင်းပဲလိုက်သွားပြီးရေထဲကိုခုန်ဆင်းလိုက်တော့ပါတယ်ရေအောက်ထဲမှာဆမ်ကိုရှာရင်သူမှတွေ့သွားတော့ကဲမလို့လှုပ်ချင်ရေထဲကနေလာယိုနာပေါ်လာပြီးအနာကိုတက်ဖို့ကြိုးစားတော့ပါတယ်အဲ့ဒါကိုမြင်လိုက်ရတဲ့ရာဖယ်ကလည်းဘူးတွေကနေအမုတ်တစ်ခုကိုလက်ထဲထည့်လိုက်ပြီးဂါထာတစ်ပုဒ်ကိုယူဆိုလိုက်ကဖျားရှင်ရဲ့နာမတော်နဲ့ရေကူးကန်ထဲကရေကိုတန့်ဆင်လိုက်တော့ပါတယ်ခဏကြာတော့အန်နာကဆမ်ကိုကယ်ပြီးအပေါ်ကိုပြန်တက်လာကသူ့ရဲ့လက်ထဲကိုဖြန့်ချလိုက်တော့ဒါယိုရနာရဲ့ဆွဲကြိုးလေးပါလာတော့ကိုအော်စွာတွေ့လိုက်ရတော့ပါတယ်ဆမ်ကိုကယ်တင်လိုက်နိုင်ပေမဲ့ဆမ်ကတော့ဘယ်သူမှပြောပြောသူမှမကြားပါဘူးအန်နာက"သူမဘာဖြစ်သွားတာလဲ"ဆိုပြီးရာဖယ်ကိုမေးလိုက်တော့ရာဖယ်က"လာယိုနာကသူ့ကိုလွမ်းမိုးထားလိုက်တာ။သူ့ရဲ့နာမည်ကိုခေါ်တာနဲ့သူလိုက်သွားမှာ။တရဲမကိုဖြက်စီးပြစ်မှ DC ကပြက်မှာ။အဲ့ဒီအချိန်မတိုင်ခင်သူတို့ကိုခေါ်ထားပါ"ရာဖယ်ကပြန်ပြောလိုက်ပါတယ်။နောက်ဆုံးမှာတော့ဆမ်နဲ့ခရစ်တိုနှစ်ယောက်ကိုမိုးလင်းတဲ့အထိအခန်းတစ်ခုထဲမှာဖွက်ထားဖို့ဆုံးဖြတ်လိုက်ကြပါတယ်။အန်နာကသူ့ရဲ့လက်ထက်မှာပါလာတဲ့လာယိုနာရဲ့ဆွဲကြိုးကိုကြည့်နေစဉ်ရာဖယ်ကအဲ့ဒါကိုတင်ထားဖို့နဲ့အဲ့ဒီဆွဲကြိုးနဲ့လာယိုနာကိုပြန်တိုက်ခိုက်လို့ရကြောင်းပြောပြလိုက်ပါတယ်။သူတို့တွေဟာမနဲ့မိုးလင်းတဲ့အထိစောင့်ရင်စောင့်ရင်အိမ်ထဲကိုတယောက်ယောက်ကဝင်လာပြီးဆန်နဲ့ခရစ်တိုကိုအခန်းထဲကနေဆွဲခေါ်ကအပြင်ကိုခေါ်ထုတ်ဖို့လုပ်နေပါတယ်။သူမကတော့ပက်ထရီရှာပဲဖြစ်ပါတယ်။ခရစ်ရဲ့အော်တန်ကြောင့်အန်နာနဲ့ရာဖယ်ရုစ်နှစ်ယောက်အတင်းပြေးသွားပြီးပက်ထရီရှာကသူ့ရဲ့ကလေးနှစ်ယောက်ကိုအပြင်ကိုဆွဲခွနေတာမြင်လို့တားမလို့လှုပ်ချိန်မှာတော့ပက်ထရီရှာကသူတို့ကိုတနက်နဲ့ချိန်ရွယ်လိုက်တော့ပါတယ်
Patricia ga ne nga klei rue go tin on lou da nga go pyan pe ya me so bi pyo ni chain Rafael ga atin win mo chou sa ra chaung Patricia ga tu go tanat ne pit that lai lo dan ya ya daw do ba de Erin now Patricia ga Lyona go tain de bi juma ye klei go pyan pe ba so bi ata si lou tha de tisse rue go chi taw ne phet si lai do chet chin me Lyona ga akhan ne go win bi Anna ye leben go hnyet daw ba de Anna ye leben go hnyet bi tu ma go akhan de khu de ma pait lawn tha lai daw ba de Chris ga tuy ya me let thae ka ni tyu cha chan yit khae de Lyona ye swae chou go kaok kain bi Sam go kho ga thak kho wa go pye tet twa daw ba de Lyona ga ro tru ye naw go lite la bi tat phit po chou sa ni ba de Chris ga thak kho ye da ga go pait phu chou sa ni sin Sam ga amaw nae ga ni tru tami wu song tuk khu go nyin lai ya lo Lyona thin bi atan go aw hit lite daw ba de အဲ့ဒီအချိန်မှာပဲထက်ခိုးရဲ့တကားလဲပွင့်သွားပြီးအပေါ်ကိုလာယိုနာတက်လာတော့ပါတယ်။သူတို့နှစ်ယောက်ထွက်ပြေးဖို့ကြိုးစားပေမဲ့လာယိုနာကသူ့ရဲ့အဆန်းနဲ့ပြေးမဲ့လမ်းကြောင်းတွေကိုပစ္စည်းတွေနဲ့လိုက်ပိတ်နေပါတယ်။နောက်ဆုံးမှာတော့ခရစ်နဲ့ဆမ်တို့နှစ်ယောက်ဘယ်လို့မှမလွတ်နိုင်တော့ပဲငြိမ်နေရလိုက်ကလာယိုနာလဲသူတို့စီကိုဖြည်းဖြည်းချင်းရှောက်လာတော့ပါတယ်။ခရစ်ကဆမ်ကိုအနောက်မှာနေခိုင်းလိုက်ပြီးလာယိုနာကသူတို့အနားကိုရောက်လာချိန်မှာတော့ခရစ်ကသူ့ရဲ့ဆွဲကြိုးကိုထုတ်ပြလိုက်တော့ပါတယ်ဆွဲကြိုးကိုမြင်သွားတဲ့လာယိုနာဟာခဏတာတည်ငြိမ်သွားပြီးခရစ်အနားကိုရောက်လာချိန်မှာတော့သူ့ရဲ့သားလေးကိုတတိယသွားကသူမရဲ့စိတ်ကလည်းမိစ္ဆာစိတ်မရှိတော့ဘဲမျက်နှာဟာလည်းတရေမကြီးပုံစံကနေတာမန်မိမတစ်ယောက်လိုပြောင်းလဲသွားတော့ပါတယ်ခန်းထဲမှာပိတ်လောက်ခံထားရတဲ့အန်နာထိတ်ကတော့တကားကိုအတင်းတွန်းဖွင့်နေစဉ်အမြင်မှန်ပြန်ရသွားတဲ့ပက်ထရီရှာကသူ့ကိုလာပြီးတကားဖွင့်ပေးလိုက်တော့ပါတယ်။အန်နာထိတ်ကလည်းရာဖဲကိုခေါ်ပြီးထက်ခိုးဘော့ကိုချက်ချင်းပြေးလိုက်သွားတော့ပါတယ်။ထက်ခိုးဘော့မှာတော့လာယိုနာကဆွဲကြိုးကိုသူ့မှစိုက်ကြည့်နေရင်ဆွဲကြိုးကင်ထားတဲ့ခရစ်ကိုသူ့ရဲ့သားလို့ထင်နေကတေချာစိုက်ကြည့်နေစဉ်နှလုံးမှလည်းအနဲ့ရောင်မျက်ရည်စီးကျလာပါတယ်။အဲ့ဒီအချိန်မှာပဲဆမ်ကသူမကိုကြောက်လို့အနောက်ကိုဆုပ်ရင်ဆုပ်ရင်မှန်ကိုဖုံးထားတဲ့အဝတ်စကိုဖိမိလို့အဝတ်စပြုတ်ကျသွားကအဲ့ဒီမှန်ထဲကနေလာယိုနာဟာသူမရဲ့ကြောက်စရာကောင်းလာတဲ့တေးအမကြီးမျက်နာကိုပြန်မြင်ရပြီးနောက်တစ်ချိန်ထပ်မံတောင်းကြတော့ပါတယ်။အန်နာနဲ့ရာဖဲလည်းအပေါ်ကိုရောက်လာပြီးရာဖဲကလက်ဝါးကတိုင်နဲ့လာယိုနာကိုတားဆီးဖို့ကြိုးစားပေမဲ့လာယိုနာကသူ့ရဲ့အဆွမ်းနဲ့ရာဖဲကိုလွတ်ပစ်လိုက်ကလက်ဝါးကတိုင်လည်းရစ်ထွက်သွားတော့ပါတယ်။ဆမ်နဲ့ခရစ်လည်းသူတို့ရဲ့အမေစီကိုအမြန်ပြေးဝင်သွားပြီးလာယိုနာကတော့သူတို့အကုန်လုံးကိုကြောက်စရာကောင်းစွာစိုက်ကြည့်နေတော့ပါတယ်။စိုက်ကြည့်နေရင်ကနေသူတို့စီကိုအမြန်လာနေတော့ရာဖဲကလည်းလက်ဝါကတိုင်ကိုအန်နာစီကိုခြေထောက်နဲ့ကန်ပေးလိုက်ကအန်နာထိတ်ကအဲ့ဒီလက်ဝါကတိုင်ကိုယူပြီးအနားရောက်လာတဲ့လာယိုနာရဲ့ရင်ပတ်ကိုထိုးထက်လိုက်တော့တရေမကြီးလည်းတခါတည်းတည်သွားတော့ပါတယ်။အနာထိတ်ကလည်းသူတို့ရဲ့ကလေးနှစ်ယောက်ကိုအတင်းပွေ့ဖက်ထားလိုက်ပြီးမိစာမကြီးလာယိုနာကတော့တခါတည်းတည်ဆုံသွားပြီဖြစ်ပါတယ်။မနေ့မိုးလင်းတော့ရာဖဲကပြန်ခါနေအနာထိတ်တို့ရဲ့တာအမီကိုနှုတ်ဆက်နေပါတယ်။ရာဖဲကမင်းတို့နှစ်ယောက်အရန်ကိုတတ်တည်ကောင်းကြတယ်ဆိုပြီးကားပေါ်တက်ပြီးထွက်ခွာသွားရင်ဇက်လန်လေးပြေးဆုံသွားတော့ပါတယ်ခင်ဗျာ။